အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့လိုက်ပွဲတီးတဲ့ကြားကြီးဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာသတင်းစာတိုက်မှာအလုတ်လုံနေဖိုးပေါင်ကသူသားလေးမွေးနေရှိလို့အေရာဖားကြီးကိုခွင့်လာတိုင်တာဖားကြီးကလည်းအမြဲတမ်းယုံမှာပဲဂုံးကွာလုံနေရတော့သူလည်းလိုက်ချင်တယ်ဆိုပြီးဆိုင်တွေဘုံတွေဘာမှတော့မဆင်နိုင်ဘူးချက်ချင်းဒိုးချလာတာအင်္ဂါလူတွေကလည်းစောင့်တော့မစောင့်ဘူးအတင်းမိုးအင်္ဂါတွေကျွေးနေလို့မနေမီအောင်ဝင်ဆွဲလိုက်ရတယ်အမဟိုးလူမိတ်ဆက်ဒီလူမိတ်ဆက်လုံနေရင်မတင်ရွှေကဖဏတ်တော်မပါဘူးသူတို့အင်ရှိရောက်ချလာရောအဲ့တော့ဖိုးမောင်ကိုကြားကြီးကကြက်တီးရုပ်တဲ့ဘဲရည်ပြလာလှမ်းနေလို့ရင်မတွင်ရှိကိုပါထွက်တီတာဒီကားတဲ့သူကတကြီးဆိုတော့မတင်ရွှေလည်းမချောက်ပုတ်တိုင်းကျွေးလို့ရတော့ပဲကြောက်ကြောက်နဲ့ပြေးရောပြီးတော့သူတပည့်တွေလှုပ်ပြီးလိုက်တက်ခိုင်တော့ဖာကြီးကပါကင်မရာကြီးတန်းလိုက်နဲ့လိုက်ချလာတာဝါထရောက်တော့မတင်ရွှေပျောက်သွားရောအဲ့တော့အဲဒီတာဖာကြီးတဲ့ဒိုရောဒိုရောနဲ့စိတ်ဝင်စားသွားတယ်အဲ့ဒါကြားကြီးကလည်းမကြိုက်ဘူးဧည့်သည်ကဧည့်သည်လိုမနေပဲအရန်တွေဆက်စုတော့မတင်ရွှေကိုသုံးမဆိုပြီးအကြောင်းပြရင်ဟိုတုန်းကအကြောင်းတွေပြန်ပြောပြလိုက်တယ်အမထုံးစံအတိုင်းမတင်ရွှေကဘဲဦးကပေါမမသိပဲအဲပါတကောင်ကျွမ်းအဒါတကောင်ကျွတ်ကိုတကွက်ချောင်းပြီးကြာကြီးကြီးကြော်ကြီးကဂေးတီတော့လှတော့မလှလိုက်ရဘူးအချေစားမျက်နှာတွေပြောတော့ပါအလဲမင်္ဂလာဦးညတယ်အတုံထွက်ပြီးသေးတော့သူ့အမေကမတင်ရွှေကိုဆွဲဆော်ရောစုံမပြန်မွေးမဆော်ပြီးအဲ့တော့ကြာကြီးတို့ညီကိုတတိုက်ကပါအထင်နေလွဲပြီးစုံမပဲအလိုဖြစ်နေပါလေဆိုကြာကြီးကိုမွေးရောက်ကပါထတ်တီတော့အပေါလေးနှစ်ပေါက်ဖြစ်နေတာတော်သေးတယ်ဦးမော်တာကတွေ့ပြီးယောက်ျားချင်းချင်းစုပ်ဖိလိုက်လို့ဇေယုံတော့မရောက်လိုက်ဘူးပြီးတော့ကြာကြီးမိမကပါတဖန်ပိုင်းလာလို့အမိလဝေဆိုပြီးတီးထုတ်လိုက်တာအသေးလေးဖြစ်နေတော့တိုက်ဆိုင်မှုတွေများပြီးမတင်ရွှေကိုပို့ပြီးစုံကြပြန်ရောအဲ့ဒါနဲ့ဆရာကြီးဦးလိမ်မာသူခေါ်ပြီးအမကိုကြွားမမနေနိုင်အောင်လုပ်ပြီးမောင်းထုတ်လိုက်တဲ့အကြောင်းဖားကြီးကိုပြောပြလိုက်တယ်ပြီးတော့ဖားကြီးကိုပါအန်နေများတယ်ဆိုပြီးပြန်လှတော့ဖားကြီးလည်းပြန်မှုစီစဉ်ပေမဲ့ဖိုးမောင်ကလေးကတခါဖျားပြန်ရောအတော့မတင်ရွှေပြူသားတဲ့ဖြစ်ပြီးမတင်ရွှေကိုတတ်ဖို့လုပ်ကြပြန်ရောဒါကိုဖားကြီးကတီးတော့အတိတ်ပဲမရှိတာဆိုပြီးစေးစရာပင်ဖို့လို့စေးစရာလာတော့ကလေးကရိုးရိုးဖျားတာဆိုပြီးစေးပေးမယ်လို့နေမှာကြာကြီးကတခါလာရှုပ်လို့စေးစရာလည်းစိတ်ဆိုးပြီးလက်တာဖားကြီးကစေးတင်းလိုက်တော့ရတယ်အလိုနဲ့ဖားကြီးကလည်းမပြန်ဖြစ်သေးပဲဘာလဲမလဲဆုံးကိစ္စကတနေ့တစ်မျိုးမယိုးရဘူးအချောင်းမျိုးဖြစ်လာတော့ကြာကြီးကလည်းမချိနဲ့အဒါမချိနဲ့တဲ့ကြားတွေကကြာကြီးကတီးကောင်းတော့မျိုးတွေထားအောင်ပြီးသူမိမကထပ်ပူပူစကေးပြန်ရောဘိုးမကြာကြီးအဲချင်းဖားကြီးကလည်းတစ်ဖက်သုံးဆိုင်ကိုကိစ္စကိုမစင်းလာပဲမတေရွှေအချောင်းပဲစိတ်ဝင်စားနေတာတိုက်ဆိုင်ကျင်တော့မတေရွှေကဖိုက်စားလို့ရောက်ချလာတော့သူလည်းသူများလက်ဖက်နဲ့မျက်နှာလှုပ်ပြီးကျွေးမွေးရင်မတေရွှေအချောင်းဆက်ဆူလိုက်တာအဖြစ်မှန်ကဒီလိုကြော်ကြီးနဲ့မတေရွှေဂေးအစော်ပြီးညပတ်ရောက်တော့မတေရွှေလည်းကတိမောမအသုံးချွနေတာလက်ဝက်လက်စားတွေပြောတော့ပါအဲချင်းကြော်ကြီးကရောက်လာပြီးပြောတယ်တော့မခဲဘူးလို့လုံးနေသူကအသေးကြွားနေပြီဆိုတော့မတ်နေရွှေကမယုံဘူးမယုံတော့ဆရာဝန်စေးစာထုတ်ပြပြီးမတ်နေရွှေလည်းမဖတ်တော့အတိုင်းတွေပတ်နေတာသူအမေရောတီလားဆိုတော့ဘသူမှပြောပဲခွက်ပုံးကစ်လာတာမတ်နေရွှေတော့အခုမှတီတာမလားဆိုပြီးပြောနေရင်ကိုသွေးတွေထားရတော့မတ်နေရွှေလည်းဘာမှတော့မပါလိုက်ရဘူးကြော်ကြီးကတေရောအဲ့တော့ကြာကြီးကလိုက်ပွဲဆိုပြီးလိုက်ကားတွေလာဖြေတာမတ်နေရွှေလုံးလုံးတုတ်တုတ်တွေကိုမြင်ပြီးထိတ်မရတော့ဘူးအဲ့တော့အတင်းတီးမယ်လို့ဒါမတင်ရွှေလဲငင်းမို့စူးစားသေးတယ်ဒါပေမဲ့ကြာကြီးကဖြောင်းနေဆိုတော့မချောက်ပုတ်တိုင်းနေနေသလားအသားတော့မထွက်ရတော့ကြာကြီးလည်းအသုံးတီးထုတ်ပစ်လိုက်တယ်ဝိုးမကြာကြီးအရာသူ့မိမကလည်းအစာဆုံးမြင်တာကိုစောစောစီးစီးမပြောပဲကြာကြီးတဆတ်ဆတ်ဖြစ်နေမှာလာပြောတော့ကြာကြီးတော့မရတော့ဘူးပြောရင်ပြောရလူပါအကုန်တတ်မှာဆိုပြီးအချိန်ပြည့်လိုက်ကပဲလာဖြစ်နေတာဝိုးမကြာကြီးပြီးရင်မတ်တင်ရွှေကိုတနပ်ပြပြီးအသုံးတီးပြန်တာပဲဒီတိုင်းလည်းသူ့မိမကမြင်တယ်အရာမတ်တင်ရွှေကလည်းဒီလောက်တီးခံနေရတာကိုထွက်မပြေးဘူးထွက်မပြေးတော့ကြာကြီးတီးချက်တွေနဲ့မျိုးတွေအောင်ပြီးရင်တွေပြည့်ကုန်ရောဘိုးမကြာကြီးတကြီးဖြစ်တာတန်ချာဒပလဲလှဲ့တီးနေတာအလုံးနဲ့မတ်တင်ရွှေလည်းဘာမှတော့စစ်စရာမလိုဘူးသူကိုယ်သူပူပူစကေးဆိုတာတီးတော့ကြာကြီးကိုတာဝန်ယူခိုင်းတာကြာကြီးကတီးပြီးနားမလဲလို့ရောလောက်တဲ့အပြင်မတ်တင်ရွှေပူပူစကေးကိုဖြတ်ချဖို့ဦးလိမ်မာသူနဲ့တိုင်ပင်ပြီးဆုံးမတို့ပြန်မယွေးမတို့လောက်ပြန်ရောပြီးတော့နွားသေးတွေပါတိုက်ထုတ်ပြီးချိန်နေပါစော်ပေးလိုက်တော့မတ်တင်ရွှေနောက်တောင်းတွေဖြစ်ကုန်ရောအဲ့ဒါကြားကြီးမိမကမြင်ပြီမင်းသူလည်းဘာမှမတတ်နိုင်တာနဲ့ဒီတိုင်ပဲထားခဲ့တဲ့အကြောင်းပြောပြတော့ဖိုးမောင်ကသူ့အကိုကိုတော်တော်တီးတဲ့ကောင်ဆိုပြီးပြဿနာရှာရောအတော့ကြာကြီးကဖြောင်းညင်းပြီးသူကိစ္စတွေပေါ်မှာဆိုလို့မတ်တင်ရွှေကိုဖမ်းပြီးတတ်မယ်လို့တာဖာကြီးကညဘက်ကြီးပလိတ်တွေခေါ်ချလာလို့အကုန်ဖမ်းခံရပြီးပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့ကြာကြီးရင်ကိုကလည်းကြီးတယ်ဆိုတာပါပဲချေအားပြောတာပါဘိုးမကြာကြီးအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ